မဲမင်္ဂလာပါဗျာကျွန်တော်တို့ဒီနေ့မှာတော့ကာလီပါပယ်ကိုဒီကျွန်တော်တို့ရဲ့မူလကာလီပါပယ်မှာပါတဲ့ tools တွေကိုပေါ့နော်မူလကာလီ Linux မှာဘယ်လို install လုပ်ပြီးတော့သုံးလို့ရမယ်ဆိုတာလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒါကျွန်တော်တို့ရဲ့ပုံမှန်ပေါ့နော်ဒီကျွန်တော်တို့အရင်တော့သုံးနေကြကာလီပါရှင်းပါပဲအဲ့တော့ကျွန်တော်ရိုးရိုး terminal ဖြစ်နေတဲ့အတွက်ဒီ sudo su ဆိုပြီးတော့ root terminal ပြောင်းလိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီနေရာလေးမှာ apt update ဆိုပြီးလုပ်ကြည့်မယ်နော်အကယ်၍များကျွန်တော်တို့ကဒီ all package က up to date မဟုတ်ဘဲနဲ့ update လိုတဲ့ package တွေရှိမယ်ဆိုရင် apt full upgrade -y ဆိုပြီးတော့ရိုက်ပေးဖို့လုပ်မယ်ပေါ့နော်အခုကတော့ကျွန်တော်မှာတော့ upgrade လုပ်စရာဘာမှမရှိတဲ့အတွက်အဆင်ပြေတယ်နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့လိုအပ်တဲ့ application လေးတွေကို install လုပ်ရအောင် install မလုပ်ခင်ကာလီပါပယ်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီသူ့ရဲ့ site လေးမှာတစ်ချက်သွားကြည့်အောင်ကာလီပါပယ်ဘာလဲဆိုတာကိုကျွန်တော်ရှေ့မှာဆွေးနွေးခဲ့ပြီးသားဖြစ်ပါတယ်နော်ဆိုတော့ blog မှာသွားပြီးတော့ကျွန်တော်တို့အဓိကမီနူးပုံစံလေးကိုကြည့်ပြီးတော့မှ tools တွေကို install လုပ်ကြည့်ဖို့ကြိုးစားကြည့်မယ်ပေါ့နော်ဆိုတော့ဒါသူ့ရဲ့မီနူးပုံစံလေးပေါ့နော်ဒီမှာဆိုရင် identify protect detect response နဲ့ recover ဆိုပြီးတော့ပေါ့နော်အဓိကအားဖြင့်အပိုင်း5ခုပေါ့နော်ဒီ defense 6အတွက်ထားတဲ့အပိုင်း5ခုကိုကျွန်တော်တို့ဒီသူ့ရဲ့ blog ကတွားကြည့်တဲ့အခါမှာတွေ့ရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကဒီကာလီမှာလက်ရှိဒီကာလီမှာ install လုပ်ဖို့ကြိုးစားကြည့်အောင် apt install ဆိုပြီးတော့ကျွန်တော်တို့ install လုပ်ဖို့ကြိုးစားကြည့်မယ်အဲ့တော့ဘာ install လုပ်မလဲဆိုတော့ကာလီ tool2 ပေါ့နော်ကာလီ2မှာ s ပါမယ်ထင်နော်ကာလီ2 stay ကနေပြီးတော့ကျွန်တော်တို့ကဒီ identify ပေါ့ identify identify ဆိုပြီး install လုပ်ကြည့်မယ် okay နော်ရတယ်အဲ့တော့ဒါဆိုရင်မှန်သွားပြီပေါ့နော်နီးလဲမှန်သွားပြီဆိုတော့ဟုတ်ပြီ yes နဲ့ကျွန်တော်တို့ install လိုက်တခုတည်း install ရသေးတယ်ပေါ့နော်အဲ့တော့နောက်ထပ်၄ခုတောင်ကျန်သေးတယ်ကျွန်တော်တို့ identify ရယ် protect ရယ် detect ရယ် response ရယ် recover ရယ်ဆိုပြီးတော့yes နော်ဒီတိုင်းလေးပဲကျွန်တော်တို့ keyboard ကနေ enter ခေါက်လိုက်မယ်ပေါ့နော် use yes yes နော် yes တည်းပဲဖြေလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ remember this password is not stored anywhere different key for authentication and encryption file site key နော် site key ဆိုတော့ကျွန်တော်တို့ key တစ်ခုခုပေးလိုက်မယ်ပေါ့နော်ဆိုတော့okay နော်နှစ်ကြိမ်မှန်အောင်ရိုက်လိုက်မယ်local key တဲ့ကျွန်တော်ခုနနဲ့မတူအောင်ပေးလိုက်တယ်နော်ကိုယ့်ဘာသာကို key မမေးဘူးတော့လိုတယ်ပေါ့နော်အဲ့ key ကိုမှတ်ထားဖို့လိုမယ် okayဟုတ်ပြီနော်အဲ့တော့ဒါဆိုရင်ကျွန်တော်တို့တစ်ခု install လုပ်ပြီးသားပြီ identify ပြီးသွားရင်ကျွန်တော်တို့ဘာထပ်ပြီး install လုပ်ဖို့လိုသေးတယ်ဆိုတော့ protect protect နော်ပြီးတော့ kali tools2 space ချပြီးတော့ဆက်ရေးလိုက်မယ်နော် kali 2 sorry detect detect နော် kali 2 detect ဒါလေးတွေတော့အတွဲလိုက်ပါနော်ပြီးရင် space ဆက်ချမယ် kali tools2 ပြီးတော့
response RESPOND response ဒီမှာတော့အသေးတွေနဲ့ပဲရေးမယ်နော် response ပြီးသွားရင် recover ပဲကျန်တော့တယ် Kali TOOLS tools RECOV ရ recover နော် okay y နော် yes enter y ကအကြီးဖြစ်တဲ့အတွက်ဒီတိုင်း enter လိုက်လေရတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာKali tools တွေက protect detect response recover ဆိုတဲ့ tools တွေကိုသူက install လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ခဏလေးเนาะဒီအချိန်လေးစောင့်ပေးရုံပဲပေါ့เนาะသူ install လုပ်ပြီးသွားတဲ့အချိန်မှာတော့ကျွန်တော်တို့ဒီ tools တွေကိုသုံးလို့ရလာမှာဖြစ်ပါတယ်ဟုတ်ပြီပါနော်အားလုံးပြီးသွားရင်ကျွန်တော်တို့တစ်ချက်ကြည့်အောင်ဘယ်လိုလာမလဲလို့tools တွေကို install ပြီးသွားရင်ကျွန်တော်တို့ဒီမှာသူ့လိုမျိုးလေးစုလာအောင်ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာလေးတစ်ချက်ရှိသေးတယ်ပေါ့နော်ခုထိတော့ကျွန်တော်တို့ဒီနေရာမှာလာမပေါ်ပြီးသေးဘူးဆိုတော့ကျွန်တော်တို့ menu နဲ့ပတ်သက်ပြီးတော့တခုခုလုပ်ဖို့လိုနိုင်သေးတယ်ပေါ့နော်ဟုတ်ပြီနော်ဆိုတော့ fd install reinstall လုပ်မယ် Kali menu ကို reinstall လုပ်ကြည့်မယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ tools တွေအားလုံးပါလာမလားပေါ့နော်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီမှာ everything မှာတော့ရှိတဲ့ tools တွေနဲ့ဘာတွေပြောင်းသွားမလဲပေါ့နော်တစ်ချက်ကြည့်ဖို့လိုမယ်ဒီမှာဆိုရင်1 2 3 4 5 6 7 8 9 10 12 13 14 ထိရှိတယ်ပေါ့နော်okay ဒီမှာ installation စပြီဆိုတော့ပြီးပြီလားနော် reboot လုပ်ရမယ်ထင်တယ်နော်ဆိုတော့ကျွန်တော်တို့ဒီမှာ reboot လုပ်လိုက်မယ်Okay. ဆိုတော့ကျွန်တော်တို့ဒီမှာ Kali menu ကို install ပြန်လုပ်တော့သူက Purple ရဲ့ menu နဲ့ပုံစံမတူဘူးပေါ့နော်ပုံစံမတူဘူးဆိုတော့ Purple menu မှာလိုမျိုးကျွန်တော်တို့တခြားဟာတွေတက်မလာဘူးဖြစ်နေတယ်ပေါ့ဆိုတော့အဲ့လိုဖြစ်လာအောင်တက်လာခြင်းတော့ကျွန်တော်တို့ Purple လုံးဝ change ရမယ်ထင်တယ်
ပါပဲချင်းရမယ်ဆိုတာနီးလန်းတော့ရှိမှာပေါ့နော်ကျွန်တော်တို့ဒီပြန်ပြီးဖြတ်เสียမလို့ပဲねဟုတ်ပြီပေါ့နော်ဆိုတော့ဒီလို menu လေးဖြစ်သွားအောင်ကျွန်တော်တို့ဘယ်လိုပြန်လုပ်ရမလဲ tools တွေတော့ install လုပ်လို့ပြီးသွားပြီပေါ့နော်ဘယ်လို install လုပ်ရလဲဆိုတော့ပြပြပြီးသွားပြီအဲ့တော့ဒီလို menu လေးဖြစ်သွားအောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့လေ့လာကြမယ်ဒီတော့ကျွန်တော်တို့ကဒီကာလီနဲ့ပတ်သက်ပြီးတော့ပေါ့နော်ကာလီ purple နဲ့ပတ်သက်ပြီးတော့လိုအပ်တဲ့ tools တွေ install လုပ်ပြီးသွားပြီအဲ့တော့ install လုပ်ပြီးသွားတဲ့အခါမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့နော်ဒီမှာ Kali menu လည်း install လုပ်ထားတယ်ဒီမှာ Kali tools တွေပေါ့နော်ဒီ recover တို့ protect တို့ detect တို့နော်ဒီ response တို့ဒါတွေအတွက် tools တွေလည်း identify လို့ပေါ့နော်လုပ်ပြီးသွားပြီဒါပေမဲ့မရသေးဘူးဆိုတော့ကျွန်တော်တို့ theme ပါပြောင်းရမယ်ထင်တယ်နော်ဆိုတော့ Kali themes themes ကိုနော် Purple theme ထည့်လိုက်မယ်ထင်တယ်အဲ့တော့ Purple theme ကိုပြောင်းလိုက်မှရမယ်ထင်တယ်နော် Purple theme ကိုပြောင်းမယ်ပြောင်းပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ Kali menu ကို reinstall လုပ်မယ်ဒီနည်းနဲ့မှမရဘူးဆိုရင်တော့ကျွန်တော်တို့ဒီ2စီတော့သွင်းပြီးသွားပြီပေါ့နော်ဒါပေမဲ့သုံးလို့မရသေးတဲ့သဘောဖြစ်နေတာပေါ့နော်sorry ဒီလိုဒီနေရာမှာ menu မှာလာပေါ်ပြီနော် okay စင်ပြေသွားပြီနော်ဆိုတော့ကျွန်တော်တို့ကဒီမှာတစ်ခုကြီးကြံခဲ့တာ Purple theme ပေါ့နော်ဒီကျွန်တော်တို့က Purple chain line မှာဖြစ်တဲ့အတွက် Purple theme ကိုအရင်ဆုံး install လုပ်ဖို့လိုတာပေါ့နော်အဲ့တော့ခုန tools တွေကိုကျွန်တော်တို့ install ခဲ့ကြတယ် tools တွေ install ပြီးသွားတဲ့အခါမှာမလုပ်လဲဆိုတော့ဒီ Kali Purple theme ကို install လုပ်မယ်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ Kali menu ကို reinstall လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာPurple theme နဲ့တက်လာပြီပေါ့နော်ဒီမှာတော့ဘယ်နှခုရှိလဲဆို14မိနစ်เนาะဒါတွေကပထမပုံစံအတိုင်းရှိနေတော့မယ်เนาะ okay เนาะဆိုတော့ကျွန်တော်တို့ဒီမှာအသစ်ထပ်တိုးသွားပြီ identify protect detect เนาะဒီ response နဲ့ recover ဆိုပြီးတော့ပေါ့เนาะအဲ့တော့ဒီဟောပေါ့ defensive security အတွက်ပေါ့နော်လိုအပ်တဲ့ tools တွေသူ့အစုလေးနဲ့သူရလာပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကKali ကိုလက်ရှိသုံးနေတဲ့ version ကနေပြီးတော့ပဲပေါ့နော်ဒီနောက်ထပ် Kali Purple ကိုတီးတန် reinstall အစားအဆုံးပြောင်းတင်စရာမလိုဘဲနဲ့လိုအပ်တဲ့ tools တွေကို install လုပ်ပြီးတော့ menu theme ဒီ menu လေးမှာပေါ့နော်ကျွန်တော်တို့ဒါလေးလာပေါ်အောင်လို့လုပ်ထားလို့ရပြီပေါ့နော်တကယ်လို့များကျွန်တော်တို့ reboot လုပ်ရင်ပြောင်းလဲသွားမလားဆိုတာဒီတစ်ချက်ပြန်ကြည့်အောင်နော် Purple theme က reboot လုပ်လိုက်တဲ့အခါမှာတခြားဟာတွေလိုက်ပြောင်းမလားဆိုတာလေးတစ်ချက်ကြည့်လိုက်မယ်နော်အဲ့ဒါကြည့်ပြီးသွားလို့ကျွန်တော်တို့ဘာမှပြောင်းလဲမှုမရှိဘူးဒီအဆင်ပြေတယ်ဆိုရင်တော့ကျွန်တော်တို့အဆင်ပြေပြီပေါ့နော်ကျွန်တော်တော့ virtual machine အနေနဲ့သုံးတာဖြစ်တဲ့အတွက်ပေါ့နော်ပုံမှန်ဒီ host အနေနဲ့သုံးတာထက်ဆိုင်ရင်တော့နည်းနည်းလေးကျွန်တော်စီမှာတော့ပို့ကြတယ်ပေါ့ဟုတ်တယ် Purple theme ပြောင်းသွားတယ်เนาะဆိုတော့ဒီ theme ကိုမကြိုက်ရင်တော့ဒါကြီးမထည့်နဲ့ပေါ့နော်ဟို Purple theme အဖြူကြီးဖြစ်အောင်ပြောင်းသွားတယ်ပေါ့နော်ခုနကကျွန်တော်တို့က reboot မလုပ်ရသေးလို့မပြောင်းသေးတာအဲ့တော့ဒီအောက်မှာရှိနေတဲ့ tools collection တွေကအတူတူပဲသူရဲ့ Purple theme ကเนาะဒီဟိုပါပေါ့ panel bar လေเนาะပုံစံပြောင်းသွားတယ်ဒီမှာလဲ Purple အရောင်ဖြစ်သွားတယ်ပေါ့နော်တချို့သောဟာလေးတွေမတိမတာလေးလိုက်ပြီး theme လေးနည်းနည်းလေးပေါ့နော်ပြောင်းသွားတယ်အရင်တော့မကွာခြားသွားဘူးเนาะဒါပေမဲ့ကျန်တာတွေကအတူတူပဲเนาะဆိုတော့ဒီနေရာမှာဘာတွေရှိတယ်ဆိုတာအတူတူပဲ icon လေးတွေနည်းနည်းလေးပုံစံလေးပြောင်းသွားတာရှိရင်ရှိမယ်ပေါ့နော်ဒီလောက်ပဲပေါ့
ဆိုတော့ဒီလိုပုံစံကြီးမကြိုက်ရင်တော့ကျွန်တော်တို့ purple theme မထည့်နဲ့ပေါ့နော်ဒါဆိုရင်ကျွန်တော်က everything ကနေပြီးတော့ purple 2စီထည့်လိုက်တာဖြစ်တဲ့အတွက်နည်းနည်းလေးပုံမြင်နေတာလေးပါတယ်ပေါ့နော်ပြီးတဲ့အခါကျတော့ဒီမှာဒီ theme ပုံစံကျွန်တော်အတွက်တော့တိတ်ပြီးတော့ပထမပုံစံကိုပိုကြိုက်တယ်ပေါ့နော်ပဒီ purple theme နဲ့ဆိုင်အဖြူနောက်ခံတဲ့ဆိုင်အဲဆိုနော်ဒီ channel တွေကတော့ live မပြောင်းသွားဘူးเนาะဒီမှာကျွန်တော်တို့ခေါင်းစည်းလေးတွေเนาะထိပ်စည်းလေးဒီပုံစံလေးတွေပြောင်းသွားမယ်ဒီမှာဆိုရင်minimize maximize เนาะဒီဟိုပါပေါ့ quiet ပေါ့เนาะဒီ button တွေပုံစံလေးတွေပြောင်းသွားတာတွေ့ရတယ်ပေါ့เนาะ root terminal ဆိုရင်ရောဒီမှာဆိုရင်လည်းဒီကောင်ဆိုရင်လည်းအဖြူနောက်ခံနဲ့ဖြစ်သွားတယ် sorryနော်အဖြူနောက်ခံကြီးဖြစ်သွားတယ်ဆိုကျွန်တော်အဖြူနောက်ခံကြီးနဲ့အဆင်မပြေဘူးအဆင်မပြေဘူးဆိုတော့ preference မှာnon dark ဒီလိုလေးပဲထားလိုက်မယ်နော် sorry နော်ဒါ root terminal ကျွန်တော်ဒီမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ကတော့အခုနအဖြူဖြူကြီးကိုမကြိုက်ဘူးပေါ့နော်ဒီမှာ panel နဲ့ပတ်သက်ရင် panel preference မှာဟုတ်ပြီနော် dark mode လေးပြောင်းလိုက်မယ်ဒါဆိုရင်တော့ကြည့်ရတာအဆင်ပြေအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီမှာပထမလိုပုံစံမျိုးလေးပေါ့နော်ဟိုအဖြူရောင်ကြီးကိုကျွန်တော်မကြိုက်ဘူးကိုယ့်ဘာကိုပြန်ချိန်လိုက်တာပေါ့နော်အဲ့တော့ခုနအတိုင်းလေးကြိုက်ရင်လည်းခုနအတိုင်းလေးပဲထားအောင်အဲ့တော့ဒီမှာတော့ purple logo ဖြစ်သွားပြီဒါပေမဲ့ကျွန်တော်က purple တင်ထားတာမဟုတ်ဘူးမူလပုံစံကနေပြီးတော့ပဲနော်ဒီတင်ထားတာပါဆိုတော့ purple theme ကိုတင်လိုက်တာပေါ့နော် channel တွေကတော့အတူတူပဲဒါပေမဲ့ဒီမှာတော့အားလုံး purple theme ကိုသုံးထားတာဖြစ်တဲ့အတွက် folder color တွေရဲ့အစပေါ့နော်ဒီ purple ဖြစ်ပြောင်းသွားတာကိုတွေ့ရမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကာလီနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကာလီ purple မှာရှိတဲ့ tools တွေကို install လုပ်တက်ပြီးတော့เนาะကျွန်တော်တို့ဒီမှာ purple theme ထည့်ပြီးတော့ဒီမှာပေါ့နော်ဒီ collection အလိုက်အလွယ်တကူသုံးရင်လည်းသုံးလို့ရအောင်เนาะဒီမှာဆိုရင် response တွေမှာတော့အများကြီးပဲเนาะအဲ့တော့အားလုံးပဲလိုက်ပြီးတော့သုံးလို့အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ဗျာเนาะ thank you ပါကျွန်တော်တို့နောက်ထပ်ဒီ Kali Linux နဲ့ပတ်သက်တဲ့ထူးခြားတဲ့အကြောင်းအရာလေးရှိလာရင်လည်းအခုလိုပဲကျွန်တော်တို့ပြန်ပြီးတော့ပြောပြပေးသွားဖို့ရှိပါတယ်တကယ်လို့အခက်အခဲတွေကြုံခဲ့မယ်ဆိုရင်လည်း comment လေးရေးခဲ့နိုင်ပါတယ်ဗျ thank you ပါ